အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ကန်နေဝရီယာဆိုတဲ့ပုံမြင်လေးပဲဖြစ်ပါလိမ့်ရှင်။ရေရခါကဘယင်မင်းမြတ်ဟာညီလာခံတပင်မှာပညာရှိမူမတ်ပေါင်းတို့စုံညီတဲ့ချင်း။အိုးငါဤပညာရှိပုရောဟိတ်ပေါင်းတို့လောက၌ကံရှိသူနေဝရီယာရှိသူသည်မိသူကတောင်းလုံ၍မျက်ပြီးတနည်းလို့မေတော်မူလေတဲ့။ပညာရှိအမတ်ကြီးမှတပါညီလာခံတက်ရောက်တဲ့ပညာရှိပရောဟိတ်အပေါင်းတို့က"အိုးပြည့်ရှင်မင်းမြတ်ကံရှိသူသည်သာလျှင်ဝရိယရှိသူတတ်မြတ်ပါသည်"လို့လျှောက်တင်လေတယ်။ထိုအခါဘယင်မင်းမြတ်က"အိုးအမတ်ကြီးအကယ်၍ကံသာရှိပြီးလုံလကျိုးစုပ်အားမထုတ်ဘူးဆိုသူသည်မိမိဤဝမ်းတစ်ခါအတွက်ပင်လျှင်လုံလောက်အောင်စားနိုင်ဝတ်နိုင်မည်မဟုတ်ပေ။ထိုကြောင့်ကံရှိသူထက်ဝရိယရှိသူသာလုံ၍မြတ်သည်မဟုတ်ပါလော"လို့မိန်တော်မူလေတယ်။ပညာရှိမကြီးကလည်းအရှင်မင်းမြတ်မိတို့ပင်လုံးလကျိုးကုတ်အားထုတ်တော်လဲကံမရှိပါလျင်မိသည့်အကျိုးမှမရနိုင်ပါတို့ရရင်အကျဉ်သူသည်အကျိုးပေးတင်တိုက်တော်အချင်းကိုကြုံတော်လဲကံတရားကကပါလာခဲ့တယ်ထိုကံကအကျိုးပေးမိသားဖြစ်သည်ကံတရားကိုမိသူမှလွဲဖယ်၍မရနိုင်ပါထိုကြောင့်ကံသာလျင်ဗဒါနာဖြစ်ပါ၏ဝရိယသည်ဗဒါနာမဟုတ်ပါအရှင်ဘုရားလို့လျှောက်ထားပြန်နေအဲ့ဒီအချိန်မှာပညာရှိမတ်ကြီးကိုမလုံမုံထားတဲ့သူကအခွင့်ကောင်းရလိမ့်ပြီလို့ယူဆပြီးငါတို့သည်ပညာရှိအမတ်ကြီးအားနှိမ့်ဆက်ကုန်အံ့လို့ကြံစီက"အိုးပြည့်ရှင်မင်းမြတ်ပညာရှိအမတ်ကြီးသည်ကံကိုယ်သာယုံကြည်သူဖြစ်ပါ၏ထို့ကြောင့်ပညာရှိအမတ်ကြီးအားတစုံတစ်ခုသောသာတကားကိုပြစေရန်မိန်တော်မတင်ပါれ"လို့လျှောက်ထားကြတယ်မင်းကြီးလည်းအမတ်တို့ဝိုင်းဝန်းလျှောက်တင်တဲ့အခါ"အိုးပညာရှိမတ်ကြီးကံရှိသူသည်ဝရိယရှိသူထက်တာလွန်သည်ဟုတင်အတန်တန်ဆိုပြီးသည်တင်ဆိုတိုင်းမှန်မမှန်ကိုတတ်သေးတာကပြပြီးလောလို့မိန်တော်မူလေတယ်။ထိုအခါပညာရှိမကြီးကလည်းအရှင်မင်းမြတ်ယခုလောလောဆယ်အဖျင်းတတ်သေးပြရန်မလွယ်ကိုပါသို့တော့မကြမီကျွန်တော်မျိုးပြပါမည်လို့ရှောက်တင်ခဲ့တယ်။ဘယင်မင်းမြတ်လည်းထိုနှစ်ညီလာခံကိုရုပ်သိမ်းတော်မူလိုက်တာပေါ့။တနေ့တော့ညနေအချိန်ဘယင်မင်းမြတ်ဟာနောက်လိုက်နောက်ပါပညာရှိပရောဟိတ်သုံးယောက်နဲ့အတူမြင်းစိတ်ကိုလေငင်းခံထွက်တော်မူတယ်။ထိုအချိန်မှာပညာရှိအမတ်ကြီးလည်းမင်းကြီးနဲ့အတူလိုက်ပါလာခဲ့တော့ပေါ့။မြင်းစိတ်ကန်းကိုရောက်တဲ့အခါထိုးထိုးသောစကားတို့ကိုပြောဆိုဆွေးနွေးနေကြရင်ရခင်ကြီးလာလန်တပင်၌ပြောလက်ဆစကားဖြစ်တဲ့ကံနေဝရိယအကြောင်းကိုစကားဦးဆက်ရောက်လာခဲ့။ဘယင်မင်းမြတ်ကအသင်ပညာရှိအမတ်ကြီးကံတဝရိယရှိသူကတာလွန်မုံမြင့်ကြောင်ကိုတင်လက်မခံသေးသလားလို့မေးတော်မူပြန်နေ။ထိုအခါပညာရှိမကြီးကအရှင်မင်းမြတ်ကံရှိသူသည်ဝရိယရှိသူတဲ့တာလွန်မုံမြင့်ကြောင်ကိုကျွန်တော်မျိုးလျှောက်ထားပြီးဖြစ်ပါသည်လို့လျှောက်တင်လေ။အဲဒီလိုပညာရှိအမတ်ကြီးရဲ့လျှောက်တင်ချက်ကိုကြားတော်မူရတဲ့တပြိုင်နက်ဘယင်မင်းမြတ်လည်းဒေါသအလျောက်မိမိလက်တော်မှလက်စွပ်ကိုချွတ်ပြီးမြစ်ထဲကိုပြစ်ချလိုက်တယ်။အဲဒီနောက်အချင်းပညာရှိအမတ်ကြီးတင်သည်ကံကိုအားကိုသူဖြစ်ပြီးသည်တို့ပြည့်၍တင်သည်ဤငါဤလက်စွပ်တော်ကိုတလအတွင်ပြန်ရအောင်ယူပေးပြီလောအကယ်၍တလပြည့်လို့မပေးနိုင်ခဲ့ရင်သင်အားတအံ့လို့ပြောဆိုလေတယ်အဲဒီလိုမျိုးဘယင်မင်းမြတ်ရဲ့အမျက်တော်သားလွှမ်းတဲ့စကားကိုကြားကြတဲ့အခါအလုံးစုံသောမူမတ်တို့လည်းလက်စွပ်တော်ကိုပြန်ရနိုင်ရန်နီးလည်းမရှိတော့ပြီဖြစ်ရကပညာရှိအမတ်ကြီးမှာဒီတခါဖြင့်တေဗေတော့မီမလွဲဟုကြောက်ရွံ့ဝမ်းသာနှစ်ဖြာသောဝီတက်တို့နဲ့ဖြစ်ပြန်နေခဲ့ကြတယ်။မင်းကြီးလည်းမြေကန်းကပြန်တော်မူလာပြီးမိမိဤလက်စွပ်တော်ရေထဲကိုကြားတဲ့နေရာကိုစောင့်ရှောက်ဖို့အတွက်ရဲမတ်တော်တို့ကိုအဆောင်ချပြီးပညာရှိအမတ်ကြီးသည်ဤညရေတွင်မှလက်စွပ်ကိုပြန်လည်ရရှိရေးအတွက်တစုံတစ်ခုမှအာထုံမှုမပြုလုပ်စေရလို့မိန်တော်မူခဲ့တယ်။ပညာရှိအမတ်ကြီးကတော့သူ့ရဲ့ကံတရားကိုသာအားကိုးသမှုပြုပြီးစိတ်ဆိတ်နေကြတာပေါ့။အဲဒီလိုဖြစ်ပွားပြီးရက်ပေါင်း30ပြည့်ဖို့တရက်သာလိုတော့တယ်။ဘယင်မင်းမြတ်ကအချင်းပညာရှိအမတ်ကြီးငါဤလက်စွပ်တော်ရပြီလို့လို့မေးတော်မူတယ်။ပြီးမှဆက်လက်ပြီးအကယ်၍အသင်အမတ်ကြီးသည်ကံရှိသူထက်ဝရိယရှိသူကသာအလွန်မြတ်သည်ဟုဝန်ခံခဲ့လျင်သင်အားတေရန်မှချမ်းသာခွင့်ပေးအံ့လို့မိန်လေတယ်။သူအခါပညာရှိအမတ်ကြီးကအရှင်မင်းမြတ်ကျွန်တော်မျိုးသည်အမှန်တရားကိုအမှားမလုံဝန်ပါကံရှိသူသာလျှင်မုံမြတ်ပြီဤလိုခိုင်မာစွာလျှောက်တင်လေတယ်ဘယင်မင်းမြတ်လည်းပို့ပြီးတော်သားဖြစ်တော်မူတာပေါ့ဒီလိုနဲ့ရပ်ပေါင်း30ပြည့်တဲ့နေ့မှာတော့ဘယင်မင်းမြတ်ကအသင်အမတ်ကြီးယနေ့ရပ်ပေါင်း30ပြည့်ပြီလေငါဤရက်လက်စွပ်တော်ကိုရပြီလို့လို့မေးတော်မူတာပေါ့သူအခါပညာရှိအမတ်ကြီးကအရှင်မင်းမြတ်ကျွန်တော်မျိုးဤကံသည်လက်စွပ်တော်ကိုလာရောက်မပို့သေးပါလို့လျှောက်ထားတယ်။
မင်းကြီးလဲတို့ဖြစ်စင်မှုတေဖို့တာပြင်မီတော့လိုမိန်တော်မူပြီးရဲမက်တွေကိုဖမ်းဆီးစေကအကျဉ်းချထားလိုက်တာပေါ့အဲ့ဒီလိုချုံနှောင်ထားလိုက်ပြီးနောက်အတန်ကြာတော့ဘရင်မင်းမြတ်ဟာပညာရှိအမတ်ကြီးကိုဂယုဏတတ်တော်မူပြီးအိုးအမတ်ကြီးတင်းသည်ကံရှိသူထက်ဝရိယရှိသူသည်တာလုံးမမြတ်သည်ကိုသဘောတူလိုက်ပါပြီတင်းအမတ်ကြီးအားအပြစ်မှယခုပင်လှပအပ်လို့ထမံမိန်တော်မူပြန်နေပညာရှိအမတ်ကြီးကလည်းအိုးမြတ်တော်မင်းကြီးအသက်ခံရ၍တေရမီကံပါလာသူသည်တေရမီအမှန်ဖြစ်ပါ၏တက်လိုကတတ်တော်မူပါဤလောကရှိတရဝမှန်သမျှသည်ကံတာအမိကံတာအဖဖြစ်ပါ၏လို့ရဲဝံစွာနှင့်ရှောက်တင်လိုက်တယ်ထိုအခါဘယင်မင်းရက်လည်းလက်လျှော်တော်မူပြီးတင်ပညာရှိအမတ်ကြီးဤအကျိန်ကတင့်အားနောက်ဆုံးငါမိန်တော်မူခြင်းဖြစ်ပြီး၏လို့မိန်တော်မူပြီးမျက်နှာလွှဲတော်မူသွားခဲ့တယ်ထိုအခါလမယွန်အာနာသာတို့လည်းဘရင်အမိန်အရာပညာရှိအမတ်ကြီးကိုကွပ်မျက်ဖို့တူတက်ကုံကိုခေါ်ဆောင်သွားကြတာပေါ့တိုင်းသူပြည်သားတို့လည်းဘရင်မင်းမြတ်ဟာပညာရှိအမတ်ကြီးကိုကွပ်မျက်ရန်မိန်တော်မူလိုက်ပြီလို့ကြားကြတဲ့အခါအုပ်အုပ်ကြက်ကြက်ဖြစ်သွားကြတယ်လူအပေါင်းတို့ဟာပညာရှိအမတ်ကြီးဒီလိုမျိုးအချင်းဤတက်ခံရမှာကိုနှမျောတာကြောင့်ကြီးစွာပူပန်ခြင်းဖြစ်ကုန်ကြတယ်အချို့ကငိုကြွေးပြီးအချို့ကပညာရှိမတ်ကြီးလွတ်မြောက်ရေးအတွက်စီဝေးတိုင်မင်ကုန်ကြတယ်ကွမ်းမြဖို့အချိန်ကတပြေးပြေးနဲ့နှီးကပ်လာလေပြီ။လမ်းမယွန်အာနာသာတို့ကလည်းပညာရှိအမတ်ကြီးကိုကွမ်းမြဖို့လူသက်စင်မောကိုတင်ကြပြီ။အဲဒီနောက်လမ်းမယွန်အာနာသာအကြီးမှုက"အိုးပညာရှိအမတ်ကြီး၊တင်းသည်ယခုအခါတေးရန်အချိန်ကိုရောက်လေပြီ။တင်းသည်ဘဝဤနောက်ဆုံးအချိန်ဘာလို့ရှိသည်ကိုပြောပါလေ။လိုရာစုကိုလည်းတောင်းပါလို့လူပြောဆိုတယ်။ထိုအခါယသေးတစ်ပါးကရုတ်တရက်ရောက်ရှိလာပြီး"အိုးတကားတော့ပညာရှိအမတ်ကြီးတင်သည်ရှေးဘဝအတိတ်ကအာကုသိုလ်ကံကြောင့်ယခုလိုအချုပ်နှောင်ခံရပြီ၏ထို့ကြောင့်ထိုအာကုသိုလ်ကံပပျောက်သွားစေရန်ကုသိုလ်ကောင်းမှုတစ်ခုခုပြုလုပ်ပါလောယခုအခါမနှက်စွန်ချိန်ဖြစ်၍ငါသည်အလွန်ဆာလောင်မှုတိတ်ပြီသည်ငါအားငါတကံကိုချက်၍လှူဒန်းပါပြီလောလို့မိန်ကြလေတယ်ထိုအခါပညာရှိအမတ်ကြီးကအရှင်ယသိမြတ်ဖျားတပည့်တော်သည်ကံငါးပါးကိုဆောင်ထိန်သူဖြစ်ပါသည်အတို့လျင်ဤကဲ့သို့သူအသက်သက်ခြင်းမကောင်းမှုကိုပြုလို့ဝန်ပါအန်နီလို့ပြန်လဲလျှောက်ထားလေတယ်။ထိုမှယသေးကလည်းတကားတော့အမတ်ကြီးယခုအခါတေရအန်ဆဲဆဲဖြစ်ပြီ။ငါအားဤကဲ့သို့ငါကိုချက်၍လူဒန်းခဲ့ပါမူတကားတော့အမတ်ကြီးနှင့်သာသမီများသည်မုတ်ကြဤကံကောင်းကျိုးခံတာကိုရရှိရပေးအန်လို့အတီလင်းပြောကြလိုက်တယ်။ပညာရှိအမတ်ကြီးကိုကွပ်မြတ်ဖို့လာရောက်ကြည့်ရှုတဲ့ပရိသတ်အပေါင်းတို့လည်းအမတ်ကြီးကိုရသေးမြတ်ရဲ့အလိုဆန္ဒအတိုင်းလှူဒန်းမှုဝိုင်းဝန်းတိုက်တွန်းကြတယ်။ထိုလူအုပ်ထဲမှာ90တယောက်လဲပါရှိလာတော့90မှာကအရှင်သာဤငချင်းသည်တေဆုံးနေပြီဖြစ်ပါသည်။တယံမလို့တော့ပါ။ဤငချင်းကိုပေးပါ၏။ဤငါဖြင့်အရှင်အဖို့ကုသိုလ်ကောင်းမှုပြုလုပ်ပါလေလို့ဟစ်အော်ပြောဆိုလေတယ်။ပညာရှိအမတ်ကြီးလဲအနှဲငယ်စဉ်းစားပြီးတဲ့နောက်သဘောတူလိုက်တာပေါ့။အဲဒီနောက်ပညာရှိအမတ်ကြီးဟာအာနာသာရုရဲ့ခွင့်ပြုချက်အရ90ထန်းကငါးကိုယူပြီးကိုယ်တိုင်ခွဲစိတ်စေကြတဲ့အခါငါးရဲ့ဝန်းတွင်းဦးထဲမှမာကြောတဲ့အရာဝတ္ထုတစ်ခုကိုလက်နဲ့ဆန်းသတ်မိလိုက်တယ်။ဒါကြောင့်အညစ်အကြေးတွေနဲ့ရောပြုံးလျက်ရှိတဲ့ထိုအရာဝတ္ထုကိုကောက်ယူမရပြီးတော့ရေနဲ့စေကြကြည့်တဲ့အခါဘယင်မင်းမြတ်ရဲ့လက်စွပ်တော်ဖြစ်နေတာကိုတွေ့လိုက်ရတယ်။ပညာရှိအမတ်ကြီးလည်းလက်စွပ်ကိုတွေ့ရတဲ့တပြိုင်တည်းမတည့်ရပြီးရှင်ယသိဘက်ကိုလှည့်ကြည့်လိုက်တဲ့အခါယသိကိုမတွေ့ရတော့ဘူးယသိမျက်လည်းပျောက်ကွယ်သွားပြီးပညာရှိအမတ်ကြီးလည်းဝန်းရံလျက်ရှိတဲ့ရဲမတ်တို့နဲ့လက်မယွန်အာနာသားတို့ကို"အိုးရဲမတ်တော်တို့ကျွန်ုပ်ဤကံတရားသည်ကျွန်ုပ်အားဆောက်ရှောက်ခဲ့လေပြီကျွန်ုပ်အားဘယင်မင်းမြတ်ရှိတော်သို့အမြန်ပို့ပြီးကြလော"လို့ပြောကြလေတယ်ရဲမတ်တော်တို့လည်းငါးဤဝန်းတွင်မှဝတ္ထုပစ္စည်းတစ်စုံတည်းဟာကိုအမတ်ကြီးရရှိကြောင်းမြင်ကြတာကြောင့်ဘယင်ကြီးရဲ့လက်စောစောဆိုတာကိုတော့မသိကြဘူး။ဒါပေမဲ့အကြောင်းတစ်ခုခုထူးခြားလို့ဖြစ်မယ်လို့တိုင်မြင်ပြီးပညာရှိအမတ်ကြီးကိုဘယင်မင်းမြတ်ရဲ့ရှိတော်ကိုပြန်လဲခေါ်ဆောင်လာခဲ့ကြတယ်။ဘယင်မင်းမြတ်လည်းမိမိထံကိုပညာရှိအမတ်ကြီးရှေးရှုလာနေတာကိုတွေ့တော့ပညာရှိအမတ်ကြီးဟာကံရှိသူထက်ဝရိယရှိသူကသာလုံမုံမြတ်ကြောင်းကိုဝန်ခံရန်လာရောက်နေတယ်လို့တတိချာယုံကြည်တော်မူပြီးအကယ်၍တီးခံရန်တောင်းပန်ခဲ့သောညင်းဆိုအန်လိုစိတ်ကူးထားခဲ့တယ်။ပညာရှိအမတ်ကြီးကတော့ဘယင်မင်းရဲ့ရဲ့ရှိတော်ကိုရောက်တာနဲ့ဦးစွာရှခိုးပြီးမင်းကြီးကဇွတ်တရုပ်ပြောဆိုတတ်သော"အိုပညာရှိအမတ်ကြီး၊တေဂာနီမှနူးညံ့သိမ်မွေ့ခြင်းသည်အချီးနေပေ။သင်သည်ကံရှိသူထက်ဝရိယရှိသူကတာလွန်မွန်မြတ်ကြောင်းကိုယခုအခါမှလာ၍ဝန်ခံတော်လဲ။သင်သည်အသက်ဘေးမှချမ်းသာရာရတော့မည်မဟုတ်ပေ"လို့မိန်ကြလေတယ်။
ထိုအခါပညာရှိအမတ်ကြီးကအရှင်မင်းမြတ်ကျွန်တော်မျိုးသည်ကံတရားကိုလက်ကင်ထားသူဖြစ်ပါသည်ကျွန်တော်မျိုးဤစကားကိုမိသည့်အခါမှပြင်ရွှေလျှောက်တင်လင်းမီမဟုတ်ပါအရှင်မင်းကြီးလို့လျှောက်တင်လေတယ်ဘယင်မင်းမြတ်လည်းပညာရှိအမတ်ကြီးရဲ့စကားကိုလွန်စွာအံ့ဩတော်မူပြီးနောက်တင်အမတ်ကြီးသည်တေဂါနီးဆဲဆဲပင်အလျှော့ပေးလိုသူမဟုတ်ပါတကားဤသို့ဖြစ်လျင်သင်ငါထံသို့အဘယ်ကြောင့်ပြန်လာရသည်ကိုရှင်းလင်းလျှောက်တင်ပြီလောလို့မိန်တော်မူလေတယ်။ပညာရှိအမတ်ကြီးလည်းယူသည်စွာနဲ့အရှင်မင်းမြတ်ကျွန်တော်မျိုးအရှိရှိတော်မောက်ကိုပြန်လာရခြင်းကြောင့်မှဝရိယရှိသူထက်ကံရှိသူကတာလွန်မုံမြတ်ကြောင့်ကိုအရှင်မင်းမြတ်ဝန်ခံစေလိုသောကြောင့်သာဖြစ်ပါသည်ဖျားလို့လျှောက်တင်လေတယ်။ဘယင်မင်းမြတ်လည်းကောင်းမေပြီအမတ်ကြီးဤသို့ဖြစ်လျင်ငါဤလက်စွပ်တော်ကိုယခုပင်ပြပြီလောလို့မိန်တော်မူတာပေါ့။ပညာရှိမကြီးလည်းအသိဉာဏ်လာတဲ့လက်စွပ်တော်ကိုဘယင်မင်းမြတ်ကိုဆက်သားလိုက်တဲ့အခါဘယင်မင်းမြတ်လည်းမြင်းအတွင်းကိုမိမိကိုယ်တိုင်ပြချခဲ့တဲ့လက်စွပ်ကိုမြင်ပြီးလွန်တရားအံ့ဩတော်မူသွားတယ်။ဒါကြောင့်အိုပညာရှိမကြီးငါဤလက်စွပ်တော်ကိုသင်မိတို့ရလေပြီသနီးလို့မေးတော်မူတယ်။ပညာရှိမကြီးကလည်းအရှင်မင်းကြီးကျွန်တော်မျိုးဤကံတရားတည်သားလျင်ဤလက်စွပ်တော်ကိုယူဆောင်လာပြီ။အငယ်၍ကံမရှိပါကအသောလင်ရနိုင်ပါအန်နီလို့လျှောက်ထားလေတယ်။အရင်နောက်ပညာရှိအမတ်ကြီးဟာအကြောင်းအရာအလုံးစုံတို့ကိုဘယင်မင်းမြတ်ကိုလျှောက်ထားတဲ့အခါမင်းကြီးလည်းလွန်စွာအံ့ဩတော်မူပြီးပညာရှိအမတ်ကြီးကိုသက်စီအမိန့်မှလွတ်တော်မူလိုက်လေတယ်။စူတော်ငွေတွေကိုလည်းချီးမြှင့်တော်မူခဲ့တယ်။ပညာရှိအမတ်ကြီးအသက်ဘေးကချမ်းသာရရလေပြီလို့ကြားတဲ့အခါမြောင်းစွာသောလူတို့လည်းဝမ်းမြောက်ဝမ်းသာဖြစ်ကြရတာပေါ့။ဘယင်မင်းမြတ်ဒီလည်းဝရိယရှိသူတက်ကံရှိသူသားသာတာလွန်မြောက်ကြောင်းကိုဘယင်မင်းပြရိတ်တဲ့အလဲမှာဝင်ခံတော်မူရပါတော့တဲ့ကွယ်အခုတင်ဆက်ပေးမှာကတော့ရွှေလေဆွဲဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်တခါတော့ကဘယင်မီပြားတစ်ပါးဟာရေချုံးဖို့အတွက်ဥယျာဉ်တော်တွင်မှရှိတဲ့ရေကန်ကိုထွက်လာခဲ့တယ်မိပြားဟာသူ့နဲ့အတူရွှေရွှေတော်တူရဲကိုသာအဖို့အဖြစ်နဲ့ခေါ်လာခဲ့တာပေါ့ရေကန်ကိုရောက်တော့မိပြားကသူ့ရဲ့အဝတ်တွေကိုချက်ပြီးမြက်ခင်းပေါ်မှာစုပုံထားတယ်ဒါအပြင်သူ့ရဲ့အဖိုးတန်ရွှေလေဆွဲကိုလည်းဖြုတ်ပြီးတော့အဝတ်ပုံပေါ်မှာတင်ထားလိုက်တယ်။အဲဒီနောက်သူနဲ့ရန်ရွေရော်တို့ဟာရေကန်နှင်းကိုဆင်းပြီးရေချိုကြတယ်။အဲဒီဥယျာဉ်တော်ရဲ့မှာကအလွန်ကြီးမားတဲ့မြောင်မကြီးတစ်ကောင်ရှိတယ်။အဲဒီမြောင်မကြီးကဥယျာဉ်တော်ရဲ့မှာဟိုးဟိုးတီတီပြေးလွားပြီးတော့ပျော်မြူနေတတ်တယ်။ထိုအချိန်မှာပဲအဲဒီမြောင်မကြီးကတပင်မောကနဲ့အောက်ကိုဆင်းလာပြီးမိဖုရားချစ်ထားတဲ့ရွှေလေဆွဲကိုငင်သွားခဲ့တယ်။ရွှေလေဆွဲမှာအယောင်တောက်ပါပြီးတော့လှပတာကြောင့်မြောင်မကြီးလည်းအလွန်နှစ်သက်သွားတာပေါ့ဒါကြောင့်လေဆွဲကိုယူပြီးသစ်ပင်တွင်နောက်မှဝင်ပုံနေခဲ့တယ်မိဖုရားရေချိုးပြီးလို့ကုန်းမော်ကိုပြန်တက်လာတော့သူ့ရဲ့လေဆွဲကိုလုံးဝမတွေ့ရတော့ဘူးမိဖုရားလည်းအလွန်စိတ်ထိခိုက်သွားပြီးဘယင်ထံကိုသွားရောက်ခါဥယျာဉ်တော်ထဲမှာတကူတယောက်ရှိနေပါတယ်သူဟာကျွန်တော်မျိုးမရဲ့လေဆွဲကိုခိုးသွားပါတယ်လို့ပြောတာပေါ့ဘယင်ကြီးလည်းသူ့ရဲ့မူမတ်တွေကိုခေါ်ပြီးတခိုးကိုရအောင်ဖန်ငယ်ကြလို့အမိန်ပေးလိုက်တယ်။ဥယျာဉ်မှုတွေလည်းဥယျာဉ်တော်တွေကိုပြေးထွက်သွားကြတယ်။ဥယျာဉ်တော်ထဲမှာဘသူ့ကိုမှမတွေ့ရဘူး။သူတို့ဟာတောဟုတ်ထဲကိုဝင်ရှာကြတယ်။တောထဲမှာသူစင်းရဲတရားကိုတင်လိုက်ရတယ်။သူစင်းရဲကထင်းခွေနေတာ။သူကရဲမတ်တွေကိုမြင်တော့ကြောက်လန့်ပြီးတော့ထွက်ပြေးသွားတာပေါ့။မူမတ်တွေကလည်းတခိုးတခိုးလို့អော်ပြီးတော့သူစင်းရဲနောက်ကိုလိုက်တယ်။နောက်ဆုံးသူစင်းရဲကိုဖမ်းမိသွားကြတယ်။သူတို့ဟာသူစင်းရဲကိုဘယင်ထံကိုခေါ်ဆောင်သွားကြတယ်။ဘယင်ကသူစင်းရဲကိုမိဖုရားကြီးရဲ့လယ်ဆွဲကိုမောင်မင်းခိုးယူသလားလို့မေးတယ်။သူစင်းရဲကလည်းတကယ်လို့ငါကလယ်ဆွဲကိုမယူချောင်အမှန်တိုင်းဖြေပေးမယ်ဘယင်ကယုံမှာမဟုတ်ဘူး။သူဟာငါ့ကိုတမာပဲလို့တွေးလိုက်မိတယ်။ဒါကြောင့်မှန်ပါတယ်။လယ်ဆွဲကိုကျွန်တော်မျိုးယူမိပါတယ်လို့ပြောလိုက်တာပေါ့။ဘယင်ကြီးကလယ်ဆွဲကိုဗမာဟွက်ထားသလဲလို့မေးတယ်။သူစင်းရဲကမြို့ထဲကတကြွေတယောက်ကိုပေးလိုက်ပါတယ်လို့ပြန်ဖြေလိုက်တယ်။ဘယင်လည်းတကြွေကိုခေါ်စီတာပေါ့။တကြွေရောက်လာတဲ့အခါဘယင်ကလည်းဒီတငယ်မောင်မင်းကိုရွှေလဲဆွဲပေးလိုက်သလားလို့မေးတယ်။တကြွေကြီးကလည်းတွေးတယ်။တကယ်လို့ငါကလဲဆွဲကိုမပေးတဲ့အကြောင်းပြောရင်သူစင်းရဲခမားအသက်ခံရရှာတော့မှာပဲ။လို့ဆိုပြီးမှန်ပါတယ်အရှင်။ကျွန်တော်မျိုးကိုသူလဲဆွဲပေးပါတယ်လို့ဖြေတာပေါ့။ဘယင်ကြီးကဗမာထားတယ်လို့မေးတော့တကြွေကမြို့ထဲကမိမတယောက်ကိုပေးထားပါတယ်လို့ပြောတယ်။ဘယင်ကလည်းအဲ့ဒီမိမကိုခေါ်ပြီးတော့စစ်ဆေးတာပေါ့။ထိုမိမကလည်းတကြွေကိုငှက်ညာပြီးမှန်ပါ။လယ်ဆွဲကိုတကြွေကကျမကိုပေးပါတယ်လို့ဖြေတယ်။ဘယင်ကဗမာထားတယ်လို့မေးပြန်တော့ကျမရဲ့ဖခင်ထံအနန္ထားပါတယ်လို့ဖြေတာပေါ့။
ထိုမိမရဲ့ဖခင်ကိုခေါ်ယူစစ်ဆေးမေးမြန်းတော့ဖခင်ဖြစ်သူကလည်းတမီးဖြစ်သူကိုငှက်ညာပြီးမှန်ပါပေးပါတယ်လို့ပြောခဲ့တယ်။အဲဒီလိုစစ်မေးနေရင်တပြည့်ပြည့်နဲ့မိုးချုပ်လာတယ်။ဒါကြောင့်ဘယင်ကသူတို့လေးဦးကိုပြန်မလွတ်တော့ဘဲနောက်နေ့နနက်မှာဆက်လက်စစ်ဆေးမယ်လို့ဆိုကနန်းတော်အတွင်မှရှိတဲ့အခန်းတစ်ခန်းထဲမှာထည့်ထားလိုက်တယ်။ သူရဲ့မူမတွေကိုလည်းခေါ်ယူပြီးတော့ညာအချိန်မှာထိုးသူလေးဦးတို့မိတို့ပြောဆိုတိုင်ပင်ကြစီကိုအပြင်မတဲ့တစိနားထောင်မှုအမိန်ပေးလိုက်တယ်။မူမတွေလည်းအခန်းမင်ကနေနားထောင်နေကြတာပေါ့။သူတို့လေးဦးအခန်းထဲမှာရှိနေကြစဉ်တကြွယ်ကဥစွာစတင်ပြီးသူစင်းရဲကိုဘာကြောင့်လင်ဆွဲကိုကြုတ်ကိုပေးတယ်လို့ပြောတာလဲလို့မေးတယ်။သူစင်းရဲကလည်းတကြွယ်ကြီးခမညာကျွန်တော်ဟာတိတ်ကိုစင်းရဲပါတယ်ကြောက်လဲကြောက်တတ
လို့ပြောတယ်။ဒါနဲ့တထေးကြီးကလည်းဒါဖြင့်လဲဆွဲကိုမင်းတကယ်မယူဘူးပေါ့လို့ထပ်မိတယ်။သူစင်းရဲကလည်းမယူပါဘူးခမ ya ယူလို့ဝေးလို့လဲဆွဲကိုမြင်တော့မမြင်ဘူးပါဘူးလို့ဖြေတာပေါ့။တကြွယ်ကြီးကလည်းအေးငါလည်းအသက်ခံရမှာဆိုပြီးတခြားလူတွေကိုလွှဲချတာပဲ။တခြားလူတွေလည်းအစစ်အစင်လွှဲချတာပဲ။တကယ်တော့ဒိုအားလုံးဟာတခိုးတွေမဟုတ်ပါပါဘူးကွယ်လို့ပြောလိုက်တယ်။မူမတ်တွေလည်းသူတို့ကြားထားသမျှအားလုံးကိုမှတ်သားထားကြတာပေါ့။နောက်တနေ့မနက်ကိုရောက်တော့ဘယင်ကြီးထံကိုမူမတ်တွေအခစားဝင်ပြီးအခုဖမ်းထားတဲ့လူတွေဟာလယ်ဆွဲကိုခိုးယူသူတွေမဟုတ်ပါဘူး။သူစင်းရဲ့လယ်ဆွဲကိုလုံးဝမယူပါဘူး။ဒါကြောင့်လယ်ဆွဲတခုကိုရအောင်ရှောက်ထွေကြပါလို့ပြောတင်နေ။ဘယင်ကြီးလည်းဖမ်းထားတဲ့သူလေးဦးကိုပြန်လှည့်ပေးလိုက်တယ်။သူရဲ့မူမတ်တွေကိုတခိုးကိုရအောင်ဖမ်းဖို့အတွက်စီလုံးလိုက်တာပေါ့မူမတ်တွေကလည်းစုဝေးတိုင်ပင်ကြတယ်အမတ်တို့ကတခြားမူမတ်တွေနဲ့မတူစဉ်းစားညံထူကြုံလို့နေသူအဖော်မူမတ်တွေကိုဥယျာဉ်ထဲမှာမြောင်မကြီးတကောင်ရှိတယ်လယ်ဆွဲတကူဟာဒီမြောင်မကြီးပဲဖြစ်ရမယ်ထင်တယ်တဲ့ဒါနဲ့မူမတ်ကြီးကလည်းဒီမြောင်မကြီးကိုဘလို့ဖမ်းကြမလဲလို့မေးတာပေါ့ထိုအခါပညာရှိအမတ်ကကျွန်ုပ်မှာစီစဉ်တကူရှိပါတယ်လို့ပြောပြတယ်အရင်နောက်သူဟာတောအုပ်ထဲကိုဝင်သွားပြီးတခြားမြောက်တကောင်ကိုဖမ်းလာခဲ့တယ်။သူကအရင်မြောက်ကိုအင်ကိုခေါ်လာပြီးအဝတ်အစားတွေဝတ်ပေးတယ်။ဒါအပြင်အင်ညီညီနဲ့အုတ်ထုပ်ပြားကိုစောင်းပေးပြီးဖမ်းပရီးတကောင်ကိုလည်းမြောက်ရဲ့လေပင်မှာဆွဲပြီးတော့လှုပ်ပေးလိုက်တယ်။မြောက်ဟာသူ့ရဲ့အဝတ်အစားတွေကိုသဘောကျဟန်နဲ့ဥယျာဉ်ထဲကိုပြေးသွားပြီးတပင်းသပင်းပေါ်ကိုတက်သွားခဲ့တယ်။ဥယျာဉ်တော်ထဲမှာရှိတဲ့မြောက်မကြီးကထိုအချင်းရာကိုမြင်တော့သူ့မှာသာပရီးရှိတာမဟုတ်ပါဘူး။ငါမှလည်းရှိတာပဲလို့ဆိုပြီးအားကြမခံသူ့ဝတ်ထားတဲ့ရွှေလေဆွဲကိုပြေးယူတယ်။ပြီးတော့အဲ့ဒီလေဆွဲကိုလဲမဆွဲပြီးပုံမီယာကနဲ့ထော်လာတာပေါ့။မူမတ်တွေလည်းအဲ့ဒီချင်းညာကိုမြင်တော့မြောင်မကြီးကိုလိုက်ဖမ်းနေ။မြောင်မကြီးလည်းကြောင်ရုံစွာနဲ့တောအုပ်ထဲကိုဝင်ပြေးတော့သူ့လေပင်ကဆွဲထားတဲ့လေဆွဲလည်းပြုတ်ထွက်ပြီးတော့မြေပြင်ပေါ်ကိုကြာကြံရေခဲတာပေါ့။မူမတ်တွေလည်းအဲ့ဒီလေဆွဲကိုကောက်ယူပြီးဘယင်ကြီးထံကိုသွားရောက်စတာကြတယ်။ဘယင်ကြီးလည်းအလွန်ဝမ်းသာကျင်တတ်ပြီးမူမတ်တွေကိုစုတော်လက်တော်တွေချီးမြှင့်ခဲ့တယ်။ပညာရှိအမတ်ကိုတော့စုချီးမြှင့်ရုံမကချီကျူကယာဒူးပါတုံးမြင်ပြီးတော့ပေးသနာလိုက်ပါတော့တဲ့ကွယ်။အခုတင်ဆက်ပေးမှာကတော့ပညာရှိအမတ်ကြီး၏ကြီးငှက်များဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။ရှင်းလွန်လေပြီးတဲ့အခါဒါရနာကရပြီးမှတခုသောညာချမ်းညာမှာတော့ကြီးငှက်တို့စူးစူးညံ့ညံ့နဲ့အော်မီလျက်ရှိခဲ့တယ်။အဲ့ဒါကိုကြားတော်မူတဲ့ဘယင်မင်းမြတ်ကမူမတ်တို့ကိုပြဿနာတစ်ခုမေးမြန်းဖို့အတွက်အကြံရတော်မူခဲ့တာပေါ့။ဒါကြောင့်နောက်တနေ့မနက်ညီလာခံမှာပညာရှိအမတ်တွေစုံလင်တာနဲ့ဘယင်မင်းမြတ်က"အိုးပညာရှိအပေါင်းတို့ငါဤမျိုးတော်တွင်ညအခါ၌ကြီးငှက်များအလွန်တရာစူညံလှပြီ။ငါဤမျိုးတော်တွင်ကြီးပောင်းဝီများရှိပြီသနည်းလို့မေးတော်မူလေတဲ့ပညာရှိမူမတ်ပေါင်းတို့လည်းဘယင်မင်းမြတ်ရဲ့အမေကိုကြတော့အလွန်အံ့ဩပြီးတယောက်မျက်နှာတယောက်ကြီးကအဖြေကိုရှာကြဲလို့မရနိုင်တာကြောင့်စိတ်ဆိတ်နေကြရတာပေါ့ထိုအခါပညာရှိအမတ်ကြီးကမင်းပရိသတ်အလဲကနဲ့ထားလိုက်ပြီးအိုးအရှင်မင်းမြတ်အရှင်မင်းမြတ်ဤရွှေမြို့တော်အတွင်း၌ရှိရှိသမျှတော့ကြီးတို့မှာအရေးအတွက်အားဖြင့်15,350တိတိရှိပါရဲ့ဖရာလို့တမဟုတ်ချင်းပြောဆိုလိုက်လေတယ်အရီလိုပညာရှိအမတ်ကြီးဖြေဆိုတာကိုကြားလိုက်ရတဲ့အခါဘယင်မင်းမြတ်နဲ့တကွညီလာခံတပင်မရှိကုန်နဲ့မူမတ်ဘိုးဘာအပေါင်းတို့လည်းလွန်စွာအံ့ဩပြီးပညာရှိအမတ်ကြီးကိုသာငေးမော်ကြည့်ရှုနေကြတော့တယ်။ဘယင်မင်းမြတ်ကလည်းပညာရှိအမတ်ကြီးသင်ဤကဲ့သို့တိတိကျကျလျှောက်ထားနိုင်သည်မှာမိသည့်အချိန်ကတွက်ထားပြီးသည်နိ။သင်ကိုယ်တိုင်ရေတွက်၍ထားပါသလော။သ
တင်းဤအပြေမှန်မီဟုငါကိုယ်တော်မြတ်မထင်ပါကြီးလို့မိန်တော်မူလေ။ထိုအခါပညာရှိအမတ်ကြီးကအရှင်မင်းမြတ်ကျွန်တော်မျိုးဤအပြေသည်အမှန်မင်းဖြစ်ပါပြီသည်လို့ရဲဝံစွာနဲ့ထမှန်လျှောက်တင်လေတဲ့။ထိုအခါမင်းကြီးကအဲ့ဒီလိုဖြစ်ရင်လဲရှိစီတော့အကယ်၍တင်ပြောသောကြီးငှက်အကြီးအတော်ထက်တကောင်တလေရော့နေခဲ့တော်၎င်းပိုနေခဲ့တော်၎င်းတင်အမတ်ကြီးကိုအသက်ပြာငွေ15,350တိတိဒဏ်တတ်တော်မူမယ်။တင်အမတ်ကြီးစဉ်းစား၍ပြန်လဲလျှောက်တင်အောင်လို့လို့မိန်တော်မူပြန်နေ။ပညာရှိအမတ်ကြီးကလည်းကျွန်တော်မျိုးလျှောက်ထားသည်မှာအမှန်မင်းဖြစ်ပါれဖျား။အရှင်မင်းကြီးရေတွက်ကြည့်စီလိုပါれ။အကယ်၍ကျွန်တော်မျိုးလျှောက်တင်တဲ့အရေးအတွက်ထက်ရော်နေနေပြီဆိုလျင်ကြီးငံများသည့်အစာရှာရန်အလို့ငါအရက်တဘာသို့ခရီးသွားနေခိုင်းကြုံရိပ်သွားဖြစ်ပါလိမ့်မယ်။အကယ်၍အကောင်ရေအတွက်ပိုနေပြီဆိုလျင်လည်းအခြားတဘာသောအရက်မှလာရောက်တဲကိုကြသောကြီးငံဧည့်သည်များရှိနေသောကြောင့်ဟုယူဆရပါလိမ့်မယ်အရှင်မင်းကြီး။ဤသို့ခရီးလွန်ခြင်းဧည့်သည်ရောက်ခြင်းများမရှိဟုဆိုပါလျင်ကျွန်တော်မျိုးလျှောက်တင်ချက်သည်အမှန်မင်းဖြစ်ပါれအရှင်မင်းမြတ်ဖျားလို့လျှောက်တင်လိုက်လေတဲ့။ပညာရှိအမတ်ကြီးရဲ့အဲ့ဒီလိုမျိုးရွှေလှတဲ့ညံကိုရုတ်တရက်တင်လျှောက်ဖြီးတာကိုကြားတဲ့အခါမင်းပရိသတ်အပေါင်းတို့လည်းတောင်းတဖြတ်ဖြတ်ရီမောပြီးရှင်မွန်ထောပနာပြုကြတာပေါ့။ဘယင်မင်းမြက်လည်းပညာရှိအမတ်ကြီးရဲ့အဖြေကိုလွန်စွာနှိမ့်ချတော်မူရာကြောင့်ဆုလက်များစွာပေးသနာတော်မူလိုက်ပါတော့တဲ့ကွယ်။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။